ကျွန်တော်ရဲ့တူမာလေးပုံပုံပါဗျာခုဒါသူ့ရဲ့ဆလင်းနှစ်ပြည့်မွေးနေပြီပေါ့ဗျာအပရမတော့သူ့အင်တာဗျူးပဲကျွန်တော်လုပ်ထားတာပဲဒါပေမဲ့အတန်အပါမလာတဲ့ခါကျတော့အခုတော့ကျွန်တော်အတန်ပဲနားထောင်ရမှာပေါ့နော်ကျွန်တော်သူ့မိထားတဲ့ပျော်လာပါလာညာလာပေါ့ဗျာအလားပါပါလာပါဘာညာစမကလာပေါ့ဒီကြားထဲမှာဖြစ်ပြသွားတဲ့ကိစ္စလေးတစ်ခုရှိတယ်ဗျာအဲ့ဒါကတော့ကျွန်တော်တပုတ်ဘေကရီကနေပြ
တက်ဆီသမားရဲ့လမ်းမှာကျုပ်ကြပလိုက်တယ်ဗျာအဲ့ဒါနဲ့ပဲပြုံးပြီဗျာအလိုလေးလက်ဖောင်းပါလာဖြစ်သွားရပါတော့မဲ့လေမွေးနေလေဗျာကိတ်မို့ဆိုတော့ခွဲကိုခွဲมาဖြစ်มาဗောဗျာအဲ့ဒါကကျွန်တော်လည်းဖူပန်တန်းနေပြီအပဲအတန်ကိတ်မို့ကိုရှာပြီးမနေ့ကိုပြန်မှားတယ်အခုဒါလေးရတော့အခုဖူပန်တန်းနေမှားရတဲ့ကိတ်မို့ကလေးဗျာဒီဗီဒီယိုအဆုံးထိကြည့်ပြီးရတော့ကျေးဇူးတင်ပါတယ်ဒီဗီဒီယိုကြိုက်တယ်ဆိုလို့ရှင်လက်မလေးထောင်နေရလေးကိုနှိပ်လိုက်ပေါ့မကြိုက်ဘူးဆိုလို့ရှင်တော့ဟောလို့လက်မအောက်ချနေရတော့နှိပ်လိုက်ပေါ့ဗျာနော်ဗီဒီယိုရင်းတိုင်းတင်ပါမှာအဲ့တော့ကြောင့်မလို့ဟောဒီအောက်မှာရှိတဲ့ subscribe ဆိုတဲ့ click ကလေးကိုနှိပ်ပေးပါပြီးတော့ bell ဆိုတဲ့ click ကလေးကိုလည်းနှိပ်ထားပေးပါအဲ့တော့မှနောက်ထပ်ဗီဒီယိုတွေတင်နေဆိုလို့ရှင် YouTube ကအသိပေးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ